ဟုတ်ကဲ့ခန်းစားချက်ကတော့ပြိုပြမတက်အောင်ဘုံတော့အရင်ပြိုပါတယ်ဘာလို့ဆိုတော့တမိဒီဂျေးမှာကလေးကနေပြိုအခက်ခဲများကြီးလဲကျော်ဖြစ်လာခဲ့ပြီဘာတော့မဆိုတော့တမိပဲစံချိန်ချိုးတုံးခေါက်ထိုင်ရတယ်ဘုံတော့ဒါမဲ့နောက်ဆုံးကျတော့တမိကိုဒီနေ့ဒီချိန်ထိမေမုံနေကနေပြိုချင်းမြောက်ပေးဖျားသိမ်ကုန်တော့အရင်ဆုံးချင်းမှာပါတယ်ပြီးတော့တမိ top 3ဝင်ခံနေကြလို့ရှင်အားလုံးလည်းတွေ့မယ်ထင်ပါတယ် technical error တွေလည်းဖြစ်တယ်ပြီးတော့တမိချေချော်လက်ချော်တွေလည်းအများကြီးဖြစ်ခဲ့ဘုံတော့ဒါမဲ့တမိကိုချစ်ပြီးတော့အားပေးတဲ့သူတွေကလုံးဝအငြိမ်မနေပဲနဲ့သူတို့စားထားတာအောင်မလျှော့ပြီးတော့ဘုံတော့တချို့လူဆိုတမိကြားထားစိတ်ကားရအောင်ပေါင်ထားရတယ်အဲ့လိုဘုံတော့တမိကိုချစ်ပြီးတော့အားပေးကြတဲ့အတွက်တမိဒီနေ့ဒီချိန်ထိဒီနေရာအထိပေါ်ရောက်ဘုံတော့ရောက်နိုင်နေ top 3ကိုရောက်သွားနိုင်နေအဲ့တော့အဲ့ချိန်မှာတမိအရင်အဲ့မှာကလေးကလေတမိကိုအော်ချစ်တဲ့သူလည်းအရင်များပါလားဆိုပြီးတော့တမိအရင်ပျော်ခဲ့တယ်အရင်လည်းပို့ပြီးတော့လည်းစူးစမ်းချင်ခဲ့တယ်အခုဒီ top ဒီ winner စုကြီးကလည်းအမှန်တကယ်တမိအရင်တော်လို့တက်လို့ရခဲ့တာမဟုတ်ပါဘူးတမိကိုပြည်တွင်းပြပနေပြီးတော့တမိကိုချစ်ပြီးတော့အားပေးကြတဲ့သူတွေအားလုံးရဲ့လက်ဆောင်ဖြစ်တဲ့အတွက်ကြောင့်မလို့ခရစ်စမတ်လက်ဆောင်ပေါ့နော်တမိအတွက်အားကြောင့်မလို့အရင်ကျေးဇူးတင်ပါတယ်ယင်းနေ့ကနေပြီးတော့ပျော်ပြမတက်လောက်အောင်စကလုံးနဲ့ဖော်ပြမတက်အောင်တမိအရင်ပျော်ပါတယ်အရောက်ချင်းစီတိုင်းဖျားရှင်ကောင်းကြည့်ပြပါစေလို့ပြောချင်ပါတယ်ဟုတ်ဝင်းနာကြောဘောနော်ကိုကိုရောမထင်မိခေမထင်မိရဲဦးဒါမဲ့လူဝင်းနာကြောရချင်မရချင်လားဆိုတော့ရချင်တယ်ဒါမဲ့ဆူတောင်းတဲ့အခါမှာအမြဲတမ်းအလိုတော်ဝင်ခံတဲ့ကိုရောဒီဝင်းနာကိုဘောနော်တမီးကိုတမီးနဲ့ထိုက်တန်တဲ့ဆိုလို့ရှင်ပေးပါဒါမဲ့အလိုတော်အတိုင်းဖြစ်ပါစေဆိုပြီးတော့တမီးအမြဲတမ်းဆူတောင်းခြင်းနဲ့ဝင်ခံတယ်တမီးစိတ်ထဲမှာထင်တာကြောညီမလေးအင်းမြပြောလဲအရင်အဆိုးလဲအရင်ကောင်းတယ်ဘာမှတန်ဆင်လဲရတယ်ဒီခက်တခြင်းနဲ့လဲရတယ်ဘင်ဂျမင်ကလည်း तू က unique အရင်ဖြစ်တဲ့အတွက်ကြောင့်မလို့ဒီဘသူမှအဲ့လိုမျိုးဝင်းနာရမယ်ဘသူဝင်းနာရမယ်ဆိုတော့ခံမှန်းလို့မရတဲ့အခြေအနေမှာရှိရပေါ့နော်နှစ်ယောက်လုံးကလည်းအရင်တော့ပြီးတော့အဲ့အကြောင်းမလို့တမီးဝင်းနာရရမယ်ဝင်းနာငါဝင်းနာရရမယ်ဆိုတော့စိတ်ကြီးနေတော့မနေရေးခဲ့ဘူးပေါ့နော်ဒါပေမဲ့အခုကကျတော့ဝင်းနာရသွားဆိုတော့အတိုင်းမသိအရင်ဝပျော်ပါတယ်တမီးအပီတူအရင်ချစ်စင်တယ်လေအရင်ကျေးဇူးတင်တယ်လို့ပြောချင်ပါတယ်ဟုတ်ကဲ့โอเคดาปฐมဆုံးဝင်နာဖြစ်တာဆိုတော့ဘယ်လိုပြောမလဲအရင်ပြောတာဗောနော်ဘယ်လိုပြောမလဲတော့မသိဘူးအခုချိန်ထိလည်းယင်ခုန်တာမရက်သေးဖြစ်နေအရင်ပြောပါတယ်လို့ဟုတ်ကဲ့โอเคဒီစုချင်းငွေကိုကြတော့တမီးပထမဆုံးစဉ်းစားထားတာတမီးကမိဘမိတ်ကလေးအတွက်ပထမဆုံးတမီးတို့အတွက်ကိုယ့်ဘက်ကအတက်နိုင်ဆုံးလုပ်ပေးသွားမယ်ပြီးကြလို့ရှင်ဒီ top 5တမီးတို့ကကြောက်ဒီ top 3ပေါ့နော်ပထမအစကလေးကဘယ်သူပဲဝင်နိုင်ရရစိတ်သိစီပေးမယ်စိတ်သိစီမြပဲပေါ့နော်လောက်ထားတယ်ပြီးကြလို့ရှင်တမီးမမေ့အတွက်စိတ်ကူဖို့အတွက်ပြီးတော့လောက်ပါမယ်ပြီးကြလို့ရှင်တမီးပဏီစုံမှာဖခင်ကြောင့်လေးဆောက်ထားရရှိရဲ့အဲ့ဖခင်ကြောင့်လေးကိုပြီးအောင်တမီးဆောက်သွားပါမယ်လို့ဟုတ်ကဲ့ဟုတ်ရှိပါတယ်ဘာလို့အခုက Star City မှာလည်းအင်ရတော့မစောလေအမေရဆိုအမေရဆူတောင်းခဲ့ရရန်ကုန်မှာကျတော့တမီးကိုလည်းကြောင်းတက်ရမယ်ဆိုတော့အဆောင်ငါးပြီးနေရလည်းအဆင်မပြေဘူးလေအဲ့တော့မောင်လေးတွေလည်းရှိလဲညီမလေးတွေလည်းရှိသေးရဆိုအမေဆိုလို့ရှိရင်အမေရဆူတောင်းခြင်းမှာအမေရထိတ်ခဲ့ရပေါ့နော်ဖျားသခင်ရန်ကုန်မှာအိမ်တလုံးလေးလိုချင်နေဆိုအလိုတော်နဲ့အမေရဝင်ခံတယ်အဲ့တော့အမေကိုပြောခဲ့တယ်ဟိုကဘာလဲရမှာပေါ့လို့တနေ့နေ့ကြလို့ရှိရင်ဖျားသခင်ပြင်ဆင်ပေးလို့ရှိရင်ရမှာပေါ့လို့ပြောခဲ့ကိုအလုပ်တွေအများကြီးလုပ်ပြီးတော့ပေါ့နော်ကြိုးစားပြီးတော့အနှစ်တွေကြာပြီးဖက်ဆက်ဆူပြီးအမေဝေဖားမယ်ဆိုပြီးအမေကိုဂတိပေးခဲ့ရတယ်ဒါပေမဲ့ဖျားသခင်ရဲ့အကျေစုတော်ကြောင့်တမီးအခုဆိုလို့ရှိရင်အိမ်ကိုလည်းဒီနှစ်ချမ်းမှာအိမ်ပေးရဆိုလေဒါကလုံးဝဖျားပြင်ဆင်ပေးထားတဲ့အရာဖြစ်တယ်ပေါ့နော်အဲကြောင့်မလို့အရင်ဖျားသခင်ကတော့ချီးမွမ်းပါတယ်လို့ဟုတ်ဒီနှစ်ဝိတ္တရှင်ကိုပြောပေးမယ်ဒီနှစ်လုံးဝဘောဘောပဲပေါ့နော်ဟုတ်ကဲ့ပြန်ဝင်တဲ့ချောက်ကဘာလို့ငိုခဲ့လဲဆိုတော့တမင်းဆိုလို့ရှိရင်ဘောနော်ပြန်ဝင်မှာပြလာပြန်ခဲ့အခက်ခဲလေးအများကြီးရှိခဲ့တယ်။ပြီးတော့JA မှာလာပြန်တော့ဆိုလို့ရှိရင်တမင်းမှာအခုကကျတော့ပြောတော့မယ်ဘောနော်အခု JA မှာလာပြန်တော့ဆိုလို့ရှိရင်ပတ်သက်အကုန်ပါ1000ပဲပါလာတယ်။အဲ့တော့တက္ကစီကအဆင်မပြေတဲ့အခါမှာကားဖို့နေဘောနော်မောင်တက္ကစီအကားအဆင်မောင်လေးကလည်းကားတစ်စီးနဲ့လိုက်လာတယ်။တမင်းကလည်းကားတစ်စီးနဲ့သွားတယ်ဘောနော်အဲ့တော့တက္ကစီပို့ပေးဖို့တော့မရှိခဲ့ဘူး။ဒါပေမဲ့ဒီကနေပြီးတော့အဲ့နေဆိုလို့ရှိရင်အရင်စိတ်စင်line ကလည်းဘလို့စီးရမလဲမသိဘူးအပြန်ကြလို့ရှင်လေ line ကဘလို့စီးရမလဲမသိဘူးမောင်လေးနဲ့နှစ်ယောက်တည်းဆိုတော့အဲ့လိုမျိုးအခက်ခဲလည်းအများကြီးရှိခဲ့တယ်အဲ့မှာလေတချင်းဆိုဝင်ဖို့ထက်ပေါ့နော်ဒီဘယ်လဲအပြန်ကြလို့ရှင်ငါတို့ဘလို့ပြန်မလဲရောအဲ့လိုမျိုးတွေစဉ်းစားခဲ့ပြီးတော့အပြန်ကြလို့ရှင်ဘလို့ပြောမလဲကားပတ်ဆက်
မုံကလည်းစားရအောင်မလဲဘိုက်ကလည်းစားနေပြီမောင်နှမနှစ်ယောက်ကဒါပေမဲ့ဒီမြန်မာအိုက်တော့ကနေပြီးတော့အသွားအပြင်ပေါ့နော်သူတို့ပစံနေထုတ်ပေးရဲအဲ့ချိန်ကျမှသူမအလုံးအဆင်ပြေသွားခဲ့ပေါ့နော်အဲ့လိုအခက်ခဲကနေစလာခဲ့တယ်အဲ့တော့ကိုအရင်မြုံမန်းထားတဲ့အိမ်မက်တခုပေါ့နော်အရှိရောက်လာတဲ့အခါမှာဘယ်လိုပြောမလဲဒါမျက်ရည်ချူတာလည်းမဟုတ်ဒါအရင်သမီးအနေနဲ့ဆိုလို့ရှိရင်သမီးဘက်သမီးရဲ့မမြင်ရတဲ့နောက်ကွယ်မှာခံစားချက်တွေအပြည့်ရှိနေလို့ပေါ့နော်သမီးခံစားရတဲ့အတိုင်းပဲသမီးဖွင့်ချပြီးတော့နေလိုက်တဲ့ဖြစ်ပါတယ်ဒီနေ့ကျတော့အရင်ပြောရဲပြီးတော့ဒီနေ့ကတော့ဘာပဲဖြစ်ဖြစ်မငိုဘူးဆိုပြီးတော့တပတ်လုံးပေါ့နော်စိတ်တက်ကိုပြင်ဆင်လာတယ်ငိုခဲ့အခါခါကလည်းမနေခဲ့ဘူးတချင်းဆိုတော့ဆိုလို့ရှိရင်အခုကိုဝေးကြီးရေးပေးထားတဲ့တချင်းဆိုလို့ရှိရင်သမီးရဲ့တငယ်ချင်းတွေပြောချင်တဲ့တချင်းဖြစ်တဲ့အဲ့လိုတချင်းမျိုးလည်းဖြစ်တဲ့ခါမှာကိုယ်တိုင်လည်းအရင်ဝင်နေခဲ့ပေါ့နော်ဒါပေမဲ့ဆိုတဲ့ခါမှာလုံးဝမငိုလုံးဝမငိုဆိုတဲ့စိတ်ကိုအတိမ်တိမ်အတန်တန်ပေါ့နော်စိတ်ထဲမှာထည့်ထားတဲ့ခါမှာဒီနေ့မငိုပဲနဲ့ဝမ်းမြောက်ဝမ်းသာခြင်းမျက်နှာလည်းပြည့်နေပါတယ်လို့ဟုတ်ကဲ့သမီးတို့ကဒါပထမကလေးရပါတော့ဝင်းနာဆောင်းကိုဘယ်သူပဲဝင်းနိုင်ရရအားလုံးပေးဆိုမယ်ဆိုပြီးတော့သမီးတို့၃ယောက်စလုံးတိုင်ပင်ထားတယ်အဲဒါကြောင့်မလို့ဒီညကျတော့တိုင်ပင်အဲ့လိုမျိုးဟိုအကေးပဲပေါ့နော်သူတို့ရိုက်ခဲ့သည်ရှိတော့သူတို့လည်းပေးမှာပဲကိုအဲဒါကြောင့်အခုကကျတော့သမီးရထားဖြစ်တဲ့ကြောင့်မလို့အစကလေးကသမီးရိုက်ခဲ့သည်ရှိတော့သူတို့ပေးဆိုမယ်ဆိုတဲ့စိတ်ကအစကလေးကရှိပြီးသားပြင်ဆင်ထားပြီးသားဖြစ်တယ်အဲဒါကြောင့်မလို့ဒီဝင်းနာဆောင်းကသမီးတယောက်တည်းအတွက်မဟုတ်ပါဘူးသမီးတို့၃ယောက်လုံးအတွက်ပါလို့ဟုတ်ကဲ့to your nice day may when nailing is like may not show day your dream way you to your never to like body may sit down to your she day oh get when all the change like that come on ko name sit ne what lo le အသက်ရှူဖို့မေ့သွားဒီလိုအရင်ပျော်ပြီးတော့လေအဲ့ချိန်မှာလေကိုယ်နှလုံးသားတွေကနေပြီးတော့ထွက်လာတာကျတော့ဘယ်လိုလဲဒါကသမီးကယုံကြည်သူဖြစ်တဲ့အတွက်ကြောင့်မလို့ဒါကဘာသာရေးတရားပြောရလဲမဟုတ်ဘူးသမီးရဲ့ယုံကြည်ချက်အနေနဲ့ပြောတာဖြစ်တယ်ဒါကဖျားပေးရဲ့ဆုပေါ့နော်သမီးခရစ်စမတ်ညမှာသမီးဆုတောင်းခဲ့ရယ်ဖျားသခင်သမီးခရစ်စမတ် gift အနေနဲ့ပေါ့နော်ဒီဝိနာဆိုလူချင်းมาတယ်ဆိုပြီးတော့ဆုတောင်းခဲ့ဒါပေမဲ့ဖျားသခင်အလိုတော်အတိုင်းဖြစ်ပါစေဆိုပြီးတော့သမီးဆုတောင်းခဲ့ရယ်အဲ့တိုင်းပဲနေ့တိုင်းနေ့တိုင်းအလိုတော်ဝင်ခံတယ်အလိုတော်ဝင်ခံရင်းနဲ့ပဲပြီးတော့အလိုတော်ဝင်ခံတာတင်မကောက်သမီးရဲ့ we love တွေကလည်းသူတို့အမှန်တကယ်ပေါ့နော်သူတို့မျိုးအားပေးခဲ့တယ်voting တွေလည်းအများကြီးပေးခဲ့တယ်သူတို့စားထားတဲ့ဟာကိုတော့မှ short ပြီးတော့မှသူတို့အားပေးခဲ့တဲ့အတွက်သမီးဒီ winner ဆုကြီးကိုသမီးကိုချစ်တဲ့ပြည်သူတွေကနေပြီးတော့ပေးထားတဲ့နေရာဖြစ်တဲ့အတွက်ကြောင့်မလို့သမီးဆက်လက်ပြီးတော့အများကြီးကြိုးစားပါမယ်ဒီ winner ဆုကြီးနဲ့ထိုက်တန်အောင်လည်းဆက်လက်ပြီးတော့ရည်တည်နိုင်အောင်အများကြီးကြိုးစားပါမယ်လို့ပြောချင်ပါတယ်အရင်လည်းပြောပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးပါ